ယောဂီလေးမျိုးကျင့်စဉ်လေးဖြာတရားတော်ဤတရားတော်ကြီးကိုအလုတ်တင်တရားတော်ကြီးကိုမဟာကြတဲ့မိမနာကြကြတဲ့မိတရားပိုင်ရှင်ကျင့်ဖြစ်တော်မူသောသုံးလောကထထာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီး၏ဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညီညာဖြားဖြာကြောလိုက်ကြပါအောင်စုနမောတတ္တဘဂဝါတော်ဘဂဝါတော်နမမသံဗုဒ္ဓတာနမောတတ္တဘဂဝါတော်ရဟတော်နမမသံဗုဒ္ဓတာနမောတတ္တဘဂဝါတော်ရဟတော်နမ္မသံဗုဒ္ဓတာဟောတယောနာတုပါရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြကျေးဇူးတော်အရှင်အရဟန္တတတ်စုဖြစ်တော်မူသောမုဂ္ဂုဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိမ့်မှထားပြီးဟောကြနာကြမှာဖြစ်နေတော်ကြောင့်ဆရာတော်ဘုရားကြီးရေတာတိကုံးတော်မူခဲ့သောမူလနှဖျားလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားဖျားရွတ်ပကုသောပြီတရားဝဲစလိုက်ကြရအောင်မူလနှဖျားသစ္စာနှခုလင်္ကာစနပတရားကိုများနဲ့သုံးမအစနယမူလဝတုံးဝနေကာလသုံးပြခြင်းရနေစေဤရှိသွဲကိုအလုံးမဲ့လက်အုပ်ချီလေးချထားမြတ်တာသောဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန့်သောတရားဓမ္မများကိုအာယုံတစ်ပါးစိတ်မသွာဘဲဆက်လက်နာယူမှတ်သားနိုင်ကြပါပြီ။ဒုအားလုံးယောဂီအပေါင်းသူတော်ကောင်းတို့ဒုက္ခကတိချုပ်ငြိယာပြည့်တဲ့မြတ်နိဗ္ဗာန်ကိုရောက်လို့ရလို့ကြောင်းနဲ့ကြိုးစားပွားများအထုံးနေကြတဲ့ယောဂီသူတော်စင်တန်းမှာအစဉ်အတန်အမျိုးမျိုးဥတီချက်အမျိုးမျိုးရည်ရွယ်ချက်အမျိုးမျိုးရှိကြလိမ့်မယ်လို့မှတ်ရမယ်နော်အဲ့တော့မဘုံနိဗ္ဗာန်ရောက်ကြောင်းကျင့်ကြတဲ့ယောဂီသူတော်စင်တန်းမှာအုပ်စုလိုက်အုပ်စုလိုက်အုပ်စုလိုက်ဖွဲ့ပြီးတော့သဘောတူရာတူရာပေါင်းစပ်လိုက်မယ်ဆိုရင်ဉာဏ်အနိုင်အမြင့်အနုအယင်အပေါ်မှာကြည်ပြီးတော့မှသူရဲ့တရားဘာဝနာကိုလိုက်စားတဲ့နေရာမှာဘာသာရေးတရားကိုကျင့်သုံးတဲ့နေရာမှာခံယူတဲ့နေရာမှာဇွဲတတ္တိလုံးလဝရိယကိုခြေခံထားပြီးတော့ယောဂီ၄မျိုးရှိတယ်လို့မှယောဂီဘယ်နှမျိုးအဲ့ဒီယောဂီ၄မျိုးကဘာလဲဆိုရင်တက်ရုပ်သောယောဂီတဲ့မဟုတ်တက်ကဘာလဲလဲနှစ်ကတီဃာမြယောဂီနှစ်ကဘာလဲဟောသုံးကထူသောယောဂီသုံးကလေးကထိုးထိုးထွင်းထွင်းယောဂီလေးကဟေးယောဂီဘယ်နှမျိုးပါလဲသေချာမတ်ပါသေချာမတ်ပါယောဂီဘယ်နှမျိုးလဲနမတကရုပ်သောယောဂီနမနှစ်ကတီဃာမြယောဂီနမသုံးကသုဒ္ဓယောဂီနမလေးကသုဒ္ဓတွင်ယောဂီဟောယောဂီဘယ်နှမျိုးလဲဟောယောဂီ၄မျိုးအဲ့ဒီယောဂီ၄မျိုးမှာနံပါတ်၁ရုပ်သောယောဂီတဲ့ရုပ်သောယောဂီဆိုတာကဘယ်လိုဟာမျိုးပြောတာတုံးလို့မေးတဲ့အခါကျတော့တရားအမတုတ်မိမှာ
别送灯别送台灯上灯上台上灯上台灯啊切了这个拜拜奶奶把的哭嘛没地位呢阎楼满楼啊干楼楼比他外挂似的孟山明呢楼多的要给牛包他俩都不要写过到面积来这个啊先把一样说的是先把一样不要写过到面积有效啊先没啊一不完一个男的高大班地震的摄影表对不对本来阿生个里他比如阿托亚们来比亚路他亚行过到面积过效阿托都到高面来比他亚把我那阿托的苏大哥不都是那个你比如别那个真难的他来阿托不都是那个你比如阿里亚那个真难的你亚嘛要给我告诉你严重偏亚们阿里亚把阿里亚了爷爷叫巴里亚嘞，好的，报答吧，阿里亚。阿古嘞，阿些巴里亚没想你那个嘞呗，报答吧，难着呗，喏。阿拉不要去过他们家，巴没起来嘞，说。达达玛底下，端巴里亚阿弟没话。古德嘞都咱们都古德兰南咱们南地兰都为都咱弟弟在乌苏卡嘞。你们那些那巴里亚耶嘞。没地方地跟他呢多大吧地震呢是人刮的修作过得来都沾没都过得来呢沾满呢没本路过得高木没有过来就有的他那地拉八万那包边呢他那地高木过得东里过没比如说的那样嘛刮地蓝都会走沾的阿燕松他那那公东八年的刮地拉生这样把生这样ตระณกုံလည်းကန့်ရှင်းရမယ်ทีละလည်းစင်ကြရตระณกုံလည်းပါလဲကန့်ရှင်းရမယ်ทีละကလည်းစင်ကြရအဲ့တော့ตระณกုံတန့်ရှင်းရမယ်ဆိုတာကလည်းပဲအေးဘယတရားတန်ခါယရဏမြတ်သုံးပါးမှတပါးအခြားကိုးကွယ်စရာရှုပ်ထွေးနေတာတွေကိုလည်းပဲရှင်းရှင်းလင်းလင်းရှိရမယ်တနတ်ရှင်းရှင်းရှိရမယ်ဒီလိုပြောတာနော်ทีละตัวเวทตัวนั้นทีละสิ้นใจมาเลยอะระตระณกงก็เลยไม่ตั้งใจมุกูกวนมุฤาก็เลยโหชุบดีชุบโหยอดียออุยอยอชอกยอยอดาမျိုးนี้ก็เลยตระณกง3มามาก็เลยไม่ตั้งไม่ชินเนี่ยตระณกงเนี่ยเป็ดสีตระณกงเนี่ยญูนวนดาမျိုးป่อทีละจ้ะแล้วเลยโยคีတို့เยกระบอกติกระบอกจาตฏิปยอกจาอะหลุทีละก็เลยไม่ลงไม่ชုံตระณกงก็แลปัจฉิอยู่ย้วยนี่สรเองเนี่ยไอ้ปกวะตีละเนี่ยตระณกงไม้สั่นหาปัจฉิสู้ยุบနေได้ด้วยจังตู้ก็ยุบต่อยอกีบาโยกีแลมาดาเนาะตะกะตีติ่นตีอะตีได้แต่ขันธ์อายตนะฐัตติสาปริสัตตมุขังอสุขังอสุญญังปัญญาปรมัตอะภิเนอะเปตมถะเนวิปัตตนาสรเนวิปัตตนาอามะทุมีชิติติ่นติอะติไถ่เดดีขันธาอรณะฎัตเตสาริโกบาตะคูมาน้าไม่เลยเว้นเนี่ยไม่ติเว้นเนี่ยชุณีจิ่นนี่เปลี่ยนเนาะแล้วเว้ยติยามะอไตตาริไม่ติเว้นเนี่ยอติญญ์นี่สุยงพี่တော့ชุ่มัดนี่เปลี่ยนเองแล้วเว้ยบาโยคีแลยุบต่อยอกีบาโยคีแลพระญาติโกรอมญาติอ่ะสกาတော့ก็วิสาสรณะตัมปันโนဝိဇ္ဇာတိမှုစရဏကျင့်မှုတိတိမာကျင့်ပြောပါလေတိဆိုတာဘာတွေသိရမလဲခန္ဓာအာယရဏဓာတ်သစ္စာပရိစ္ဆာသမုပ္ပါအရှုခံအရှုညာပညာပရမတ်သမထဝိပါဒနာအဖြစ်အပြည့်ဟောဒီသဘောတရားတွေကိုအရင်ဆုံးနားလည်အောင်ဆုံးလေ့လာတဲ့ဟုတ်လားယဒါဝိဇ္ဇာစရဏတမန်တော့ဒါတွေကိုတတ်သိအလျော်ဆိုတာစัจจနာတိပြီးပြီဆိုရင်အလွတ်လွတ်တော့မလုပ်ပနဲ့လည်းမနေရဘူးတဲ့တိပြီးရင်မလုပ်ရမလဲကျင့်ရမယ်တိပြီးရင်မလုပ်ရမလဲဟောကျင့်ရမယ်အဲ့ဒါအိုးကွာကျင့်ပြီးတာပဲတိနေစရာမလိုပါဘူးဟောဒါမျိုးဒီလိုအယူဆရတယ်ရှိတာဦးဗျာဟိုးတိပြီးတာပဲကွာကျင့်နေစရာမလိုပါဘူးဆိုတဲ့လူမျိုးတွေကျင့်ပြီးတာပဲကွာတိနေစရာမလိုပါဘူးဆိုတဲ့လူမျိုးတွေဟိုးတိစရာကျင့်စရာမလိုဘူးစိတ်ကောင်းရှိ
ပြီးရောဆိုတဲ့လူမျိုးတွေကဲလောကမှာဒီလိုလူမျိုးတွေမရှိလားရှိသလားရှိတယ်အဲ့လိုတိစရာမလိုပါဘူးကွာကျင့်ပြီးတာပဲဆိုအတိညာမပါဘဲနဲ့ကျင့်နေတော့တိရမယ်အချက်လက်တွေမတိဘဲနဲ့ကျင့်နေရင်အဲ့ဒါရုပ်ဆုပ်ရုပ်နေတဲ့အတွက်ရုပ်သောယောဂီအတိညာပိုင်းဆိုင်ရာဆုပ်ရုပ်နေလို့ဗါရလဲရုပ်သောယောဂီပြန်ပြောမယ်အတိညာပိုင်းဆိုင်ရာတွေဆုပ်ရုပ်နေလို့ဗါရလဲရုပ်သောယောဂီသိချင်မှန်းနော်ဒါကြောင့်မလို့အထက်ကရာဆရာကတေတံတေတံဓမ္မနံပစ္စတ္ထလက္ခဏာသလက္ခဏဝတိနာပုဒ္ဒါပညာညာတပရိညာနမတဲ့တေတံတေတံဓမ္မနထိုးတို့အရှုခံတရားတို့ဤပစ္စတ္ထလက္ခဏာအတိသီသောသဘောကိုသလက္ခဏဝတိနာတိတိအစွာအပြည့်ပုဒ္ဒါဖြစ်သောပညာပညာသည်ညာတပရိညာနမညာတပရိညာမိရှုစွာกว่าတဲ့တိတိတိအတိတတဲ့အခြေခံသဘောတရားကိုပိုင်ပိုင်နဲ့အရင်ဆုံးတိအောင်လုသမှာတဲ့ဘာပရိညာလဲညာတပရိညာဟောဘာပရိညာလဲအဲ့ဒါဘာမှမသိပဲနဲ့ထိုင်နေပြန်တော့လဲပဲထိုင်နာပဲရှိမယ်အတိညာပိုင်းဆိုင်ရာတွေကဘာမှမပါပဲနဲ့ထိုင်နေတော့ဒီယောဂီကဘာယောဂီတဲ့လဲဒုက္ခယောဂီရရပြောဘာယောဂီလဲအကယ်၍ဒီတရားမျိုးသာယောဂီတို့ဘုန်းကြီးတို့မနာကြားဘူးတော့ပါဘူးမသိရတော့ပါဘူးဆိုရင်ယောဂီတို့ဘုန်းကြီးတို့အားလုံးဟာထိုင်တော့တိုင်လှုပ်တော့လှုပ်နေတာပဲဘယ်ယောဂီတွေပါသွားမလဲရှင်းမရှင်းလားယေကဲနောက်တစ်ချက်ကဘာပြောတယ်လဲလို့မေးတော့ဒိဋ္ဌိသဥစုကာတဲ့ဘာလဲလဲယေဒိဋ္ဌိသဥစုကာဒိဋ္ဌိဆိုတာကအယူဥစုံစွာဖြောင့်မှန်တာအယူဖြောင့်ရမယ်ကွာတဲ့ဘာဖြောင့်ရမယ်လဲဒါကြောင့်ဝိပဿနာအာမထုတ်မိမှာသက်ကာယဒိဋ္ဌိတတ္တရာဒိဋ္ဌိဥစ္စေရာဒိဋ္ဌိဆိုတာဒီဒိဋ္ဌိမျိုးကိုလည်းပဲအတိညာနဲ့ခွာထားနိုင်ရမယ်ဟုတ်ပါလားနော်အရှိတေကြခန္ဓာ၅ပါးယုံနာနှစ်ပါးဒုက္ခသစ္စာတရားပေါ်၌ငါပဲသူပဲယောက်ျားမိန်းမပုဂ္ဂိုလ်တ attva ကလေးလူကြီးအသက်လိပ်ပြာပဲလို့စွဲယူတာတဲ့အယူလွဲနဲ့စွဲယူတာအဲ့ဒါဗာဒိဋ္ဌိတော့သက်ကာယဒိဋ္ဌိဗာဒိဋ္ဌိလည်းဟာသက်ကာယဒိဋ္ဌိဟုတ်ပြီနော်အံပေးတဲ့အခါကျတော့ခိုင်တယ်မြဲတယ်တည်တယ်တက်တယ်ဘဝကူးတယ်ဘဝပြောင်းတယ်အသက်ထွက်တယ်လို့စွဲယူပြန်ရင်လည်းဗာဒိတိသန္တရာဒိတိကဲဒီဒိတိတွေကလည်းမရှူလားရှိလားယေအေးရှိတာပေါ့ယောဂီတို့ရဲ့အဲ့တော့ဒီဒိတိတွေရှိနေပြန်ရင်လည်းပဲတဲ့စိတ်တော့တရားအထုတ်နိဗ္ဗာန်ရနိုင်မှာမလားမရနိုင်ဘူးတဲ့အယူဖြောင်းရမယ်ဟုတ်ပါလားယေအဲ့တော့ဒီအယူကတော်တော်လေးကိုတို့မြန်မာနိုင်ငံမှာတော်တော်လေးကျက်စားတယ်ဒေနအတိတိမှာအလွန်မတန်ဆက်စားပါတယ်ဒီအယူကဘာလို့လူသေးတော့မဲ့သေးတယ်ဆိုလို့ရှိရင်မဲ့တကားတယ်မသေးခင်မှာအာလူမမာကတော်တော်လေးအသက်အတန်ဖြစ်နေပြီလူမမာတော်လေးအသက်အတန်ဖြစ်နေပြီဆိုတဲ့အခါကျတော့အဲရမိရပရနာယကရွာနာယကတွေကအိမ်မော်တက်လာမေးတာပေါ့ဘယ်နဲ့တော့နင်တို့လူမမာအသက်ထွက်ပလားဟောမေးကြတဲ့ကွာဗားတဲ့တော့အသက်ထွက်ပလားတဲ့မေးတာဟိုကလည်းပြန်ဖြေတယ်မထွက်သေးဘူးတဲ့ကြည့်လိုက်တဲ့အခါကျတော့လည်းပဲဟိုလူမမာကိုချင်းနေရင်နေနားမှာဆိုလို့ချင်းအောင်ကအုပ်ပေးထားတာမဟုတ်လေတနေကုန်ရက်ခတ်နေတာနဲ့ပဲဒီလက်ကပဲခံနေတော့မလဲဗျအဲ့ဒါချင်းအောင်လေးပါလေးချပေးထားတဲ့အခါကျဘယ်ထွက်မှာလဲနဲ့နော်ချင်းအောင်ကြီးအုပ်ထားတာကိုတဲ့အသက်မထွက်နိုင်တာဘာအုပ်ထားလို့လဲတော့ချင်းအောင်ကြီးကအုပ်ထားတာဟုတ်တယ်ဘယ်အသက်ထွက်မှာတော့နဲ့ဟောသူအသက်လို့လည်းယူလိုက်တယ်ထွက်လို့လည်းဒီကလေးကလည်းယူလိုက်တယ်အသက်လို့ယူတာကတက်ကာယဒိဋ္ဌိထွက်လို့ယူလိုက်တာကသတ္တရာဒိဋ္ဌိ။ဟောပဲသူကဒိဋ္ဌိနှမျိုးလုံးညှိနေတော့တာလား။အဲအဲ့ဒီမှာတကဟိုမသိပါဘူး။ပြောတဲ့လူကလည်းမသိပါဘူး။ဟိုခံယူတဲ့ပုဂ္ဂိုလ်ကလည်းနားမလည်ပါဘူး။သူလည်းပဲဒါအော်ဒါဒိဋ္ဌိတန်ညှိပါလားလို့သူကသိမလား။ယောဂီတော့မသိပါဘူး။အဲအခုမှသိရင်သာဓုပေါ့ဗျာ။ဟမ်အရာတည်းမှကျတော့ဒီတိုင်းသွားရတာပဲဗျာ။အဲ့ဒါနဲ့အဲဒါကခြေတော်ကြီးမှအုပ်ထားတာ။ဩအဲခြေတော်ကြီးတင်လိုက်။သူဝေဒနာခံစားနေပြင်းထန်တယ်လေ။ချင်အောင်ကြီးတင်ပြီးထွက်ဘူးဖောက်ပေါ်လိုက်ငါတကားတွေပွင့်အကုန်တကားတွေရှောက်ပွင့်တိုင်းဖွင့်ပြီးထွက်ဘူးမထွက်ဘူးဟာဘယ်လိုဖြစ်တာဟာဒါတွေပွင့်လို့မှမဖြစ်အဲ့ကနေနင်တို့ဒီမမာဖုတ်ဝင်နေပြီဗာတဲ့ဟာဖုတ်ဝင်နေပြီဆိုတော့လှုပ်တော့တာပဲအဲ့ဒါကြောအောက်ကိုဗာတွေထိုးတော့ပြောပါဗာတွေထိုးတော့ဩဇာရွက်တို့ကတ်ကြီးတို့ပြိတ္တကာကျတော့ခုံမနာဇုတ်တော့ဖနာဇုတ်တွေထိုးပြီအလားဘာထွက်သွားအောင်ဖုတ်ထွက်သွားအောင်လို့လေကဲအဲ့ဒါဘာအယူတွေတော့ဒိဋ္ဌိအယူတွေဘာအယူတွေတော့
ကဲအရာတည်းမှမရှူလားရှိလားရှိတယ်ဗျာကဲတေပြီလဲဆိုကြပါစို့ဗျာတေပြီဆိုတဲ့အခါကျတော့လာဆွေ90မျိုး90အကုန်လုံးခေါ်တာအိမ်မှာရှိတဲ့တားတွေသမီးတွေလာကဲမတရားအချစ်ကြိုးနဲ့ဖြားပြတိုင်းပြီမတိုင်းလားတိုင်းလားငါပါဟုတ်တာဟမ်ကျဲကျဲပြောအဟုတ်တာပေါ့ရန်ကုန်ဘက်မှာရှိမှမရှိတာဒါတွေကဟမ်စင်စားဒါအရက်တိုင်းမိတကားလို့ဟိုဖြားဒီပြက်နဲ့ဘာခွဲတာလဲလို့လက်ပြခွဲတာတဲ့လက်ပြခွဲတာလက်ပြလာခဲ့တယောက်လာခဲ့တယောက်အကုန်တိုင်းတိုင်းလုံးမှာလက်ပြခွဲဆိုအဲ့ဒီကြိုးရင်တိုင်းပြီးတဲ့အခါကျတော့ဘယ်တဲ့ပြန်ထည့်တော့ဟမ်ဟိုဖြတ်တုံးကဘာလို့တာဖြတ်တုံးကဘာလို့တာတော့လက်ပြခွဲတာလीဖြတ်တုံးကဘာလို့တာတော့ဒါဆိုသူတို့မှလက်ပြဆိုတဲ့အယူရှိမရှိဖြတ်တုံးကဘာလို့ကဲစုပြီးတော့မှခေါင်းထဲပြန်ထည့်တော့ဘာလို့အဲ့ကြဘာလို့တာပေါင်းလားငကုန်းကပေါင်းမဲ့တူတူမဖြတ်နဲ့လေမခွဲနဲ့ဗောဟွန်းစဉ်းစားပြအဲ့ဒါဘာယူနေတော့ဒိဋ္ဌိယူနေဘာယူနေလဲကဲသက္ကာယဒိဋ္ဌိအယူလေးဗျကဲဒီအတက်ကလေးကလည်းထွက်တယ်ဆိုတော့ကပြန်ကောက်ဆွတ်ကြည့်ဝင်ကြည့်လုံနိုင်တယ်ဆိုတော့အတိတ်ပဲရတယ်ဆိုတော့ဒီတက်ကလေးကထွက်တယ်တဲ့ထွက်ဆိုတော့โอ้ไม่อยากเอามั้ยမျက်စိနာနှာခေါင်းလျှာကိုယ်စိတ်စသည်ဖြင့်ဓာရ6ပေါက်မရှိလားရှိလားအဲ့ဓာရ6ပေါက်ဘယ်အပေါက်ကထွက်သွား gain ကျွန်တော်ပြောတာအတက်ကြီးကထွက်ဘယ်အပေါက်ကတော့ဓာရ6ပေါက်ဘယ်အပေါက်ကထွက်ဟမ်ဟင်စဉ်းစားစဉ်းစားတချို့ကပါဆိုအမလေးတဲ့နှာခေါင်းကထွက်သွားတာတဲ့ဘယ်လိုလုပ်သိသနခွန်းလေးကိုတိုက်သွားတာတဲ့ခွန်းလေးလုတ်သွားတယ်တော့ဩဒုက္ခပဲဟင်ဝင်လေတက်လေဝါရောတက်ကလေးတွန်းသွားတော့ခွန်းလေးကလုတ်သွားတာအဲ့ဒါဘာထွက်တာတဲ့အသက်ထွက်တယ်ဒီလိုယူပြဲ့တာအဲ့တော့ तू အသက်ဆိုတာကိုထွက်ကြည့်ဝင်ကြည့်ယူနိုင်တယ်ဆိုတော့ဒီအသက်ကို तू ကဘယ်လိုကောက်ထားလဲဆိုတော့အကောင်အသက်ကဘယ်လိုကောက်ထားလဲဒါဖြင့်ဒီအသက်ဆိုတဲ့အတ္တအကောင်ကလေးကဒီခန္ဓာကိုယ်ထဲမှာသူကရှိနေတယ်။ဒါကြောင့်မလို့တတ္တဝါတွေကသွားနိုင်လာနိုင်လှုပ်ရှားနိုင်တယ်ဆိုတဲ့အယူမရှိလားရှိလား။အဲ့ဒါအတ္တဒိဋ္ဌိလို့ခေါ်တယ်။ဘာဒိဋ္ဌိလဲ။ရရပြောဘာဒိဋ္ဌိတော့အတ္တဒိဋ္ဌိ။ဒါဗျမနဝါဒကယူတဲ့အယူတွေဟုတ်လား။ဒီအယူဝါဒတွေနဲ့တရားအထုတ်နေကြ။ဟမ်ရုပ်တော်ယောဂီ။ဘာယောဂီလဲ။အယူဝါဒအပြင်ဘာဖြစ်နေလဲဆောယုတ်အယူဝါဒအပြင်ဘာဖြစ်နေလဲဒါကြောင့်သူ့ဘာယောဂီတယ်လဲရုပ်သောယောဂီရရပြောဘာယောဂီလဲရုပ်သောယောဂီအယူဝါဒအပြင်သူဆောယုတ်ပြီးတော့နေတာကဲဒီအယူတိုင်းသွားနေကြတာပဲဘယ်ဟုတ်ပါလားဟာအတ္တအကောင်ကလေးကတခါတည်းခန္ဓာကိုယ်ထဲမှာလှုပ်ရှားနေပြီးတဲ့အခါကျပြည်တဲ့ဒီအကောင်လေးကဘာဖြစ်တာတော့ထွက်ဘယ်ဖြစ်တာတော့ထွက်ပြီးတော့လဲအဝေးသွားလားဆိုတော့ဘာအမတ်နဲ့ထွက်သွားတော့ထွက်တော့ဟုတ်ပြီအကောင်ဘာကောင်လေးတော့အဲသူတို့မြင်တာကြတဲ့လက်ပြလေးတွေလာပြီလာပြီကဘာကောင်လေးတွေလဲဟိအသက်လက်ပြဟောတက်လာပြီတက်လာပြီအသက်အဲ့ဒီလက်ပြလေးကလည်းအဝေးကြီးသွားသလားမသွားတော့ဘယ်နှန်းနေရောဒီလိုက်မှာဟဲ့လာရေအဲဒီမှာဒီမှာလာအောင်မနော်အခင်းလေးပါခင်းလိုက်အောင်မနော်ခဏနော်ပြီးပြောင်းလောရမှာဒါသာမပီလို့မရအောင်ရောအခင်းလေးခင်းလိုက်အောင်အဲဒီမှာရောဒီမှာဟုတ်လားရှိတာကခန္ဓာမနှပါတော့လာမယ်ရှိတာခန္ဓာငါးပါးဟာဒီခန္ဓာ၄ပါးကစင်စင်ကြီးတည်ခဲ့ကျန်တဲ့ခန္ဓာဆိုတော့အသက်ဆိုတော့ဟဲ့ဒီအသက်ဆိုတော့ဝိညာဉ်နဲ့ခန္ဓာကဘာဖြစ်တာလဲထွက်ကထွက်သွားတာဒါကျန်တဲ့ခန္ဓာမှာဆင်းဆင်းကြီးတည်ခဲ့ပြီဒီမှာထွက်သွားပြီထွက်ပြီးတဲ့အခါသူဘာလို့ဆိုတော့ဝိငဲဒီယုတ်လနာဝိနော်ဘယ်နည်းရဝိတာလဲတော့လာပြီပေါ်တာပဲဒီမှာအောက်မှာတပြိုင်နဲ့တညီနဲ့ထွက်လာတဲ့အတန်ကဒီကဘယ်နည်းရဝိတာလဲတော့
ဝေးနာလေမသူကလက်ပြလေးပြနေဝေးတာပေါ့လေဝေးတာဒီရုပ်ကလကြီးကလည်းပဲဒီမှာအိမ်မှာ9ရက်လုံးလုံးထားသလားမထားတော့အချိန်တန်3ရက်လောက်နေတော့ဘယ်ပို့လို့တင်ညာကုန်းပို့ဘူးလားပို့တဲ့အခါကျတင်ညာကုန်းကရုပ်ကလတာသွားတယ်ဒီလက်ပြလေးကနေခဲ့သလားအိမ်မှာနေခဲ့သလားအမနေလိုက်တဘောဒါလိုသွားတာဟုတ်ကြတာတာတာလိုက်လိုက်မှာပဲလေသူတို့ကြီးကဒါလိုရှိနေတာလေသူကရုပ်ကလကသွားတော့လိုက်နေတော့မမဲဟမ်ရှိတဲ့ခန္ဓာ၄ပါးကတည်တပါးကမတည်ပဲလိုက်နေသူကဧကစ္စတတတဒိဋ္ဌိပြောပါလိုက်ဧကစ္စတတဒိဋ္ဌိပြန်ပြောပါဒိဋ္ဌိတော့ဒီအယူတွေကတော်ရောမျိုးပါရှိတယ်နော်မရှိလားရှိလားကဲတော်ရောမျိုးပါရှိတဲ့အခါကျတော့ယောဂီတို့ရဲ့အဲ့ဒီမှာအားတကားဟိုတင်းညာကုန်းရောက်တဲ့အခါကျယုတ်ကရကြီးချပြတဲ့အခါကျတော့ဟိုမိမတကြိုခင်တို့အစရမြေမမြုပ်ခင်တို့ဆိုလို့ရှိရင်အားဒီမှာယုတ်ကရတရဏကုန်းကဒီမတင်းလားတင်းလားဟဲ့တင်းတော့ဟာဒီလက်ကြလေးကဘာဖြစ်နေလားဝေးဝေးနော်တရဏကုန်းတင်ပြီးတဲ့အခါကျတော့အတာအိုးလို့လို့ဘာအိုးလို့လို့အဲ့လိုမျိုးဂွမ်းနဲ့တော့ဘာလို့ချလိုက်တာလဲအားဘာလို့တာဟမ်ဟမ်ဥစားခွဲတာသူတို့ကဥစားခွဲတာပုံလို့မြင်တာတော့အတာအိုးလို့ပန်းလို့ကွဲသွားတာပဲတွေ့တယ်ဥစားခွဲတယ်ဆိုတာအဲ့ဒါပြောတာမဟုတ်ဘူးဥစားခွဲတယ်ဆိုတာကတေချာမှတ်ထားလင်းတော်မောင်လေးဟောညနေပိုင်းမူးမူးတခါတောက်စားမူးရင်မူးမူးနဲ့ပြန်လာပြီးတော့မှချက်ထားတဲ့ထမင်းအိုးကန်ချိုးတာကမှဥစားခွဲတယ်လို့ခေါ်တယ်အဲ့ဒါမှတ်ထားမှတ်ထားအဲ့ဒါဥစားခွဲတယ်ဆိုတော့အဲ့မှာခွန်းကနေခွဲလိုက်တော့လက်ပြလေးကဘာဖြစ်သွားလဲရောပါသိကြလဲတော့ဖြစ်သွားတော့လန့်ပြီးတော့မှဘာလို့တော့အပင်ပြေးကတ်တကိုင်းလေးပြေးကတ်ဟုတ်လားရေပြေးကတ်ရတချို့ဆရာရှိတာတချို့မြုပ်ဆရာရှိတာမြုပ်မိတချို့ရမြုပ်တချို့ပြီးတဲ့ကတ်တော့ကက်ပြန်ကြသို့ဆိုတော့အဲ့ဒီတက်ကလူတယောက်တော့လက်ထက်မှာမိသားစုတယောက်ယောက်ရဲ့လက်ထက်မှာဘာလေးပါလားဘာလေးပါလားဘာလို့တကိုင်းယူလားအကုန်တိတာသူအကုန်တိတာဗျာအောင်မလေးဘာလေးခေါ်လာတော့ဟိုခရိယအစ္စလမ်လားဗုဒ္ဓဘာသာလေးလားပြောတော့ဗုဒ္ဓဘာသာယူထားတဲ့အယူကဒိဋ္ဌိလက်ပြလို့ယူလိုက်တာသက္ကာယဒိဋ္ဌိဟုတ်လားအဲ့လိုသွားကြည့်ပြန်ကြည့်ခေါ်လို့ရတယ်လို့ယူလိုက်တာကသတ္တရဒိဋ္ဌိကဲအယူဝါဒအပြင်ဘာဖြစ်နေလဲသုံးယုံနေပြီအဲ့ဒါယောဂီတရားတော်အားထုတ်တာဒီအယူမဆွရင်ဒီယောဂီကဘာယောဂီလဲရုပ်သောယောဂီပြောပါယောဂီလေးဒီယူရင်ရှိလားရှိလားခိုင်းအေးရောက်တဲ့အခါကျတော့သေသူရဲ့အဝတ်အစားလေးတွေကိုခင်းပြီးတော့အဲ့ဒီပုံမှာတက်ကိုင်းလေးချတာမချလားချပြီးတော့အဲ့ဒီတက်ကိုင်းကင်လာတဲ့ပုဂ္ဂိုလ်လမ်းစကားပြောလို့ရစကားပြောလို့ရလားဘာဖြစ်လို့တော့အဲလက်ကြလန့်တော့မှဆိုလို့ရတယ်။ဟိုသူရန်ကုန်ကလက်ကြတော့မသိဘူးဗျ။မိုးကုတ်ကလက်ကြကတော့လေခရကဘာဆိုတက်ကလေးချုပ်တယ်။ဟိုကစက်ကစနှိုးတာ။ငါကစက်လို့တာပြီးတော့အဲတက်ကအဲခါအဲ့ပေါ်မှာတခါတည်းဘာဆိုတက်ပြီးတော့မှစက်စက်ကဘာဆိုပြတာ။ဟာတော့လက်ကြလိုက်သွား။ဟိုဒီကလက်ကြတော့မသိဘူးမိုးကုတ်ကလက်ကြစက်ကစီးတယ်။ဟာဟူးတခါတည်းလိုက်သွားဒီအယူတွေတော်တော်ကြောက်စရာကောင်းတယ်နော်တဏ္ဍာန်ကလေးရှိနေတဲ့အယူပြအဲ့ဒါတခါတည်းအိတ်တဲ့ကဒါလေးခင်းတာခင်းမိတဲ့အခါကျတော့အမေကတဲ့အဖေကတဲ့အဖေကသေးတာသေးသွားရောတဲ့အရက်မပြတ်ဘူးတဲ့ဝီစကီတွေတင်ပေးတာတဲ့ကဲရန်တွေတင်ပေးတာတဲ့ဗျာကဲဘီယာတွေတင်ပေးတာတဲ့အမေရလေတဲ့တေတာတေသွားရောတဲ့လက်ဖေးရေးသိကြိုက်တာတဲ့ပေါ်စိတ်နေကောပုံမှန်နေကောဗတောင်းနေကောလဲတေတွေကောကဲအမျိုးမျိုးကဲပေါ့စီအီချာကွေးပလတာအစုံမုံနေတဲ့အစုံတင်မိတာဒီကြားတဲ့ကအမေကငံပြိုင်ချက်ကလေးနဲ့တို့စရာအမြဲတမ်းကြိုက်တာကောထမင်းနေကောဟင်းနေကောအကောင်လုံးမတင်လားတင်တာလားရေတင်နေနော်ရန်ကုန်ကမလုတာဒီအလုပ်တွေကတို့ရန်ကုန်ကဘယ်လုံလဲဒီလိုလေရှိလို့လားရန်ကုန်ဟ
ဟမ်ရှိသေးလားအော်တို့ကမြို့ကြီးသားတယ်ဆိုတော့ဒီအယူတွေမရှိတော့ဘူးအောင်းမေးလားကြည်စံအော်လူကသာမြို့ပေါ်မှာပဲအတွေ့အခေါ်တွေကဟိုကဘာဦးကမြည်ကြီးတဲ့ရောက်အောင်လဲအားတကားတဲ့အဲ့ဒီတင်တာတင်တာတဲ့အကကျတော့နေဒေတာတွေကျတော့တကားတဲ့တင်တာပြီဆိုတော့ကကျတော့ကားတဲ့မိလို့ထိန်ရတယ်ထွန်းညလူတွေကလည်းယုံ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 နဲ့အားလူစုလူဝေးနဲ့ပေါ့လေညမိတွေပါထွန်းလို့လူစုလူဝေးတာဘာလို့ကြဟမ်ဘာလို့တာတော့ဖဲရိုက်တာဩမသိပါဒီပုံကြီးလည်းအာကိုအာတယ်ဟဲ့ဘုန်းကြီးကလေဩလူစုလူဝဲနဲ့ဆိုတော့ဒါဘာလို့ဆိုတော့တေတဲ့အိမ်ဆိုတော့တန်ဝေကားရပြီစူပေါင်းတရားထိုင်မထင်းနေတာဘုန်းကြီးကအဘုံပြောပါတယ်ဩတော်တော်အရဲဘုန်းကြီးရဲ့အားတကားလေစူပေါင်းပြီးတော့ဘာလို့ကြတော့ဖဲရိုက်ရိုက်တညာလုံးရိုက်တချို့ကမိုးလင်းတဲ့ထိရိုက်ကြွားညတနိုင်နှစ်နိုင်ဆိုတော့စားပြီလေဗျာဘိုက်ဖိုးရှာဒီရှာဆရာကမတရှင်တာအကုန်လုံးအိတ်နေရောအိပ်ပြောနေပြီဆိုတဲ့အခါကျတော့မှလာလျောမှခုနကလက်ပြာတင်ထားတဲ့ဟာတွေရှိတယ်လေဟုတ်လားကြည်ပြီးတော့မှပြောလို့ကြိုက်မရှက်ငိုက်မရှက်ငတ်မရှက်တဲ့ငတ်လာပြီဆိုတော့ရှက်သေးလားဟင်လာပြီအဲ့ဒါအကုန်လုံးသူများတင်ထားတာအကုန်လုံးစားတော့ဖဲသမားတွေဝိုင်းစားတော့စားတော့ပြတဲ့အခါကျတော့ပကံနေအဲ့လိုတင်ထားတာပဲဒီတိုင်းတင်တာတင်ထားပြတဲ့အခါကျဟောမနေ့ကျတော့အိယာကနိုးတော့မသားရှင်တဲ့အိယာကနိုးนั่นน่ะตรุตินาได้ฉิบิแล้วเฮ้ตะเกยซ่าเด้อตรุอ่ะบดุซ่าได้ทีนูมะตะရှင်ก็บดุซ่าได้ทีนูตะเกยซ่าน่ะก็บดุรอเพทมาตะเกยซ่าน่ะบดุรอไกลดีอยู่ฤทธิ์โหเมียนมาနိုင်ငံมาရှိမရှိไกลเล็บญาโลอยู่ไล่ตาบาดิฐิသက္ကာယဒိဋ္ဌိဟုတ်လားဟာထွက်ကြည့်ဝင်ကြီးအသက်ထွက်တယ်လို့ယူလိုက်တာကသတ္တရာဒိဋ္ဌိဘဝကူးတဲ့ဘဝပြောင်းတဲ့အသက်ထွက်တယ်ဟိုအဲ့ဒီကြတော့မှတက္ကာတယ်ပဲဟိုတက္ကာတယ်ဒီလိပ်ပြန်လေးကလည်းတက္ကာတယ်သူတို့အယူတိုင်းတယ်လို့ပြောဗလင်ရဲ့တောင်ဝဲနေတာလဲကိုမြင်တာလည်းမဟုတ်ပဲနဲ့ခုနှစ်ရက်ဝဲကထားလိုက်ပါတော့သူတို့ယူလာတဲ့အယူတိုင်းဒါနဲ့ရက်လက်တဲ့နေ့ကြတော့တက္ကာတယ်ဘုန်းကြီးကဟိုတက္ကာတယ်တရဏဂုံတပါးလေးပေးပြီးတော့မှရေစက်မချောင်းလားချလားအဲခဏကတော့ဝဲနေတဲ့လိပ်ပြာပေါ့ဗျာဟုတ်လားလိပ်ပြာလည်းဝဲစောင်းတာအဲ့ဒါဒီကနေတော့အမြလည်းဝေလည်းဝဲလိပ်ပြာလေးကဘာခေါ်တဲ့လဲကဲလိပ်ပြာကတာရုခေါ်လာတယ်အဲ့ဒါလိပ်ပြာကတာရုခေါ်ပြီးတဲ့အခါကျတော့ဘာလို့ဆိုနတ်ဖြစ်တော့မယ်ဆိုဟာလိပ်ပြာလည်းနတ်ရခေါင်းနဲ့ဝင်သွားတယ်ကိုယ်လည်းလေဇလို့စဝင်သွားသွားဘာအဲ့လိုဟောလူဖြစ်သွားဆိုလူရဲ့ဝမ်းကြတယ်တော့ဇစဝင်သွားသွားအဲ့ဒီကြရမှာအဲ့ဒီနတ်ကြီးကလှုပ်ရှားလာတာတဲ့ကဲဒီအယူယူပြစ်တာဗျာကဲအဲ့ဒီအယူတွေဘုရားတို့ဗြဟ္မဏဘာသာမှာတော့တည့်ရဝင်ကိုဒီအယူကရှိတာဒါဗုဒ္ဓဘာသာယူတဲ့ယူမဟုတ်ဘူးရှင်းမလားဒါအတ္တဝါဒကစဉ်သက်လာတဲ့အတ္တဒိဋ္ဌိတက္ကာယဒိဋ္ဌိသတ္တရဒိဋ္ဌိကစဉ်သက်လာကြတာဗျာရှင်းလို့ရှင်းလားဤအတ္တကြောင့်မလို့အသက်လိပ်ပြာအကောင်ဆိုတဲ့အယူခိုင်တယ်မြဲတယ်တည်တယ်တန်ဘဝကူးတယ်ဘဝပြောင်းတယ်အသက်ထွက်တယ်လို့ယူလိုက်တဲ့အယူဒီဒါကြောင့်မလို့တချို့စာတွေမှာရေးထားတယ်ဘဝတစ်ပါးပြောင်းသွားလေပြီးတော့မလေးဘာဒိဋ္ဌိတော့သတ္တရာဒိဋ္ဌိဘာဒိဋ္ဌိလဲကဲဒီအယူတွေမရှူလားရှိကြလားတရားအားထုတ်မနေနဲ့တရားအားထုတ်မနေနဲ့ဒီယောဂီသွားတာမတည်တော့ဘူးဘာရှိနေလို့လဲဒိဋ္ဌိอยู่ရှိနေလို့ဘာရှိနေလို့လဲဒါဖြင့်ဒိဋ္ဌိတန်လည်းနဲ့ရှုနေတဲ့ဝိပဿနာတွေဘာဝိပဿနာလဲအာနေတဲ့ဝိပဿနာအဲယောဂီကဘာယောဂီလဲယောသောယောဂီဘာယောဂီလဲစိတ်တလောက်အာထုတ်ဗျာတရားသူတရားမြတ်ရမလားယေဒါကြောင့်အဲ့ဒီယောဂီမျိုးတွေရဲ့ကျင့်စဉ်တွေကဒုက္ခပရိပဒဒန္တပညာတဲ့ဗျာလာပြီဘာလဲလဲယေဒုက္ခပရိပဒဒန္တပညာဒုက္ခပရိပဒဒုက္ခပရိပဒကစင်စင်ရဲရဲလဲချင်းရတယ်ပြောပါလိုက်ရင်စင်စင်ရဲရဲလဲချင်းရတယ်ဒုက္ခပရိဒါဒန္တပဲစင်စင်ရဲရဲလဲချင်းရတယ်ဗျာတဲ့တရားသူတရားမြတ်ရဖို့ကြတယ်လဲနှီးတယ်တဲ့တရားသူတရားမြတ်ရဖို့လဲဘယ်လောက်ထိနှီးတယ်လဲလို့မေးရင်ဒိဋ္ဌိမပြုတ်မချင်းမရဘူးလဲရှင်းလို့ရှင်းလားယေဒါဖြင့်ဒီအယူဝါဒတွေဟာပယ်တဲ့မပယ်တဲ့ပယ်တတ်မပယ်တတ်
ดาดิแลเปไดมาเดเปติมาเดซอละดิโลติอุ้มมาเลยเปียมะติยังงอเปโลยามาล่ะอ๋ออกุโลเตียรีนาแลอ๋อดีอยู่ริชิเนเยโตบะดอมมาตอดามาไม่ตีไนมาล่ะโลติไลดากาญาตะติไลดากาเปไลดากาปริญญาปองไลดอกญาตะปริญญาดีอยู่ริอะลุมะตัมจောက်เสียมะกองลากองล่ะตะยัวตะบุษันโซดโลเว ဘုန်းကြီးတို့နဘဲတုံးမဲ့တို့နဘဲတုံးဆိုတာကပေါင်းတီပဲပေါ့ဗျာနော်ပေါင်းတီဆိုတာအလုံးသိပြီးသားပဲလေရန်ကုန်နဲ့ပြည်နယ်ချားမှာဟုတ်ဗျအဲ့ဒါပေါင်းတီပေါင်းတီနယ်ဘက်မှာနဘဲတုံးရွာဆိုတာရှိအဲ့ဒါနဘဲတုံးရွာအဲ့ဒီတဲတကြောလုံးကအဲ့တိုင်းမှာပဲအဲ့ဒီယူပါပဲတေပြီးဆိုလို့ရှိရင်အဲ့တုန်းကဘုန်းကြီးတို့ဘုန်းကြီးအပြတ်ကမှ26နှစ်သားပဲရှိသေးတယ်အဲ့ဒီမှာတရားဝဲရောက
ကိုယ်ထက်ကပုဂ္ဂိုလ်နဲ့ကွာအလဲကလေးကောင်းအောင်ဖြစ်ဒါနဲ့သူတို့ကစည်ရင်တုံးမမသူတို့ထုံးစံအတန်းရှေ့ကကရောဝဲကြီးနဲ့နောက်ကဘုံကြီးတွေနဲ့အကြီးကရောဝဲပြီးတော့ကြီးစီပြီးတော့မှတခါတည်းဘုံကြီးအဲတို့လာလာဦးပြီးတော့မှရုပ်ကလတ်ဆွဲတဲ့လူတွေနောက်ပို့တဲ့လူတွေတို့လာလာဦးအဲဒါသွားကြတာပေါ့တင်းညာကုန်းတဲ့မလာမကန်ရောက်လာတဲ့အခါကျတင်းညာကုန်းတဲ့ကနေပြီးတော့မှတူးထားတဲ့မြေ
เออดูว่าโหนอกหลูไม่ตีดอกอูว่ะเลยดีหลูเดียวแท้ไปตีมาบ่โหว่ะแล้วปิดตาไปมลาเกเนมลาเกเนเดี๋ยวตะยังกว่าดูจะปิดโหอะเพียงไลฟ์ปุ๊ดแล้วฮะตะหยอกเทบาตะหยอกเทบาก็ร้องสั่นฮะบาริลงฮะบ่ฮะบาริลงฮะบ่เนี่ยแกกูมันมาแล้วจ่อหาดีล่ะเออบาริแล้วก็အဲ့ဒါကာယမသိနဲ့အကံရောရှေ့ဆုံးကဘုံကြီးမဖူးတက်မှန်ရောတခါခြားရောဒါဒေးဆိုတက်မှန်တော့ဘုံကြီးဒေါသကြီးပြင်တာဖြစ်ပြီးတော့ထားအော်လာဟေးမင်းတယောက်တည်းမဟုတ်တယောက်လုံးလာမှာกว่าလေအဲ့ဒါဘာဒိဋ္ဌိတော့တတရဒိဋ္ဌိအမလေးဟဲ့ဘာဒိဋ္ဌိတော့အမျိုးမျိုးရှိတယ်နော်ဒါတတရဒိဋ္ဌိအဲ့တည်းအမြတ်တွေ့တဲ့ခါကျဘုန်းကြီးတို့ကသာတရဏဂုံတင်မှုဆိုတော့မှပြင်တော့ရောက်သွားရောက်သွားတဲ့အခါကျတော့အမေဘိန်းသားလေးမှဝချမ်းပြလိုက်တဲ့တေကားပုံတရံလေးထောင်လာဟဲ့ဘာလို့တာတော့အဲ့ဒါကလို့မေးတာဟုတ်ဒီကမသိလို့မေးတာဟုတ်မတာဆင်းဘူးတဲ့အော်မတာအဲ့ဒါသူဟန်သူအဲ့လိုဆင်းတာလားဆိုတော့အရှင်မင်းကတော့ကိုယ့်လက်ကလာမလုပ်နဲ့တဲ့ဟဲ့ငါမသိဘူးလေဒီလိုပဲမတာဆင်းတယ်လို့ပြောလို့ငါမတာသူ့ကိုဆင်းလာမေးတာပေါ့အဲ့လိုတော့မတာသူ့ကိုပဲဆင်းနိုင်မှာတော့နဲ့ကဲဒါပြေမတာမစင်းတော့ကဘယ်လိုလုပ်တော့ကလာသားတွေစောချရတာတဲ့ကဲကောင်းနေတာလေကလာသားတွေအခုလုပ်တာတော့ဝချမ်းပြလေကတိုင်းစင်းတာလားဆိုရှင်ပြလုတ်ပြန်ပြီနော်တဲ့ဟောဗျာနင်တို့ပဲတာမတာစင်းနေဆိုငါမေးတာလေဆိုတော့ဒီလေကားတဲ့လူတွေစင်းလို့ဘယ်ရမှာကိုကျုပ်ပဲ့ကူမှာပေါ့တဲ့အဲ့ဆိုဘာဖြစ်တုံးဘယ်ရစင်းလို့ဆိုဒီလေကားပဲတဲ့လူတွေပြီးဆိုရင်ဟာဒိဋ္ဌိအယူတွေကနဲတာမဟုတ်ဘူးနော်အလုံးတိုင်ကြောက်เสียရကောင်းတယ်ဗျ။တေဘီဟိဆိုတာဒိဋ္ဌိကလာပြီ။တေဘီဟိဆိုဒိဋ္ဌိကလာပြီ။စဉ်းစားဗျ။အားဒါကလည်းပတ်စံထဲရတာနဲ့ထမင်းတုတ်တင်ရတာနဲ့ဒါတွေကလည်းအလုတ်ကိုရှုပ်နေတာပဲတေဘီဟိဆိုရင်မရှုပ်လားရှုပ်လားရေ။အဲ့ဒါတွေဘသူကခိုင်းတာတော့။ဘသူကခိုင်းတာတော့။ဒိဋ္ဌိကခိုင်းတာရှစ်လူကြီးကခိုင်းနေတော့လုံနေနေအောင်။ဘသူကခိုင်းတာလဲ။အင်းဒိဋ္ဌိကခိုင်းတာကိုရှစ်လူကြီးကခိုင်းတာရှစ်လူကြီးတွေအကုန်ဒိဋ္ဌိဖြစ်ကုန်မယ်။ဟုတ်လားရှင်းလူကြီးတွေဒိဋ္ဌိပြတယ်လို့တွားယူလိုက်လို့ရှင်ဒီကဒီရိတ်တာမှလည်းဥအောင်တိန်အောင်အသက်ကြီးတာတရားမှမရှိတော့ဘူးအကုန်ပဲရှင်းလူကြီးတွေအကုန်ဒုက္ခရောက်တကုန်မယ်တွားမလုပ်ပါနဲ့ဘယ်နဲ့ကျုပ်တကာကြီးတွေများဘယ်နဲ့ရှင်းလူကြီးတွေဒီလောက်သီလတမာတိပညာစင်ကြယ်တဲ့ပုဂ္ဂိုလ်တွေကိုဟင်းတွားမလုံနဲ့ဒါပြေတို့အားလုံးမိဘညီကောင်မောင်နှမတွေကမှတ်သားဗျအဲ့တော့ဒီဒိဋ္ဌိအယူတွေကအလုံးမတန်ကြောက်ကြမကောင်းလားကောင်းလားရှင်အဲ့တော့ဒိဋ္ဌိတဏ္ဍနဲ့အာထုတ်နေကျင့်လုံးကလည်းဘယ်လိုကျင့်ရမလဲစင်စင်ရဲရဲကျင့်ရမယ်တရားတို့တရားမြတ်ရဖို့လဲနှေးတယ်တဲ့ဒုက္ခပရိပ္ပဒာဒန္တပညာကျင့်စင်မှလည်းပဲစင်လဲစင်ရဲတယ်ကြံ့လဲကြံ့ကြတယ်ဘာယောဂီလဲယုတ်သောယောဂီပြောပါယောဂီလဲဘာအားဖြင့်စုပ်ယုတ်နေတာလဲသီလအယူဝါဒအားဘာအားဖြင့်လဲဟဲ့ဒါကြောင့်ဘုန်းကြီးပြောခဲ့ပြီပါဘီတက်တရဏဂုံနဲ့တကွာသီလအားဖြင့်စုပ်ယုတ်ခြင်းအတိညာအားဖြင့်ဆုပ်ယုတ်ခြင်းဒိဋ္ဌိအယူအားဖြင့်ဆုပ်ယုတ်ခြင်းဒါကြောင့်မလို့အနန္တတကယ်ကျေးဇူးရှင်
เอมกุสรอพญาจีก็เตริปยมุก็เสดาวิปัตตนาชุมุก็นาฏาเตริปยมุก็เสดาวิปัตตนาชุมุก็นาฏาไกดีอายุวาระเนี่ยส่องยามล่ะช่างยามล่ะไม่ติเหไม่ช่างไหนมุไม่ติเหติเห็นเนาะไม่ติเห็นเนาะติเห็นเนาะถ้าเรามาโยคีรู้ยิဘလောက်ပဲတရားနာနာပြကိုရက်တဲ့ရွာတဲ့ကခင်ဗျားတို့ဒီအယူဒီဟာငါမလုံးနဲ့ဟာဒါတည်းဒီလိပ်ပြခေါ်တာလေဗါတည်းဒိဋ္ဌိအယူတွေမလုံးနဲ့ဟာမလုံးရင်ခင်ဗျားတို့မတိုင်ဆွဲမချဘူးညာကဲညိန်သွားတာပဲတကယ်တော့မဟုတ်သေးဘူးဒါတော့လန့်သွားပုံညာတဲ့ကဲကဲဒီအယူမယူခင်ဗျားတို့ဆွဲမချဘူးညာဘယ်လိုလုပ်ကြစင်စားစင်စားအဲ့ကြတော့ကဲမောင်ရမန်တို့လှုပ်ချင်းလဲလှုပ်မလှုပ်ချင်းလဲနေကဲတို့ကတော့ဒီယူမရှိဘူးကွမင်းတို့လှုပ်ချင်းလဲမင်းတို့မန်တို့လှုပ်ချင်းလို့လှုပ်ချင်းနေငါတော့ဒီယူမရှိဘူးဒီလိုပိုင်းချလိုက်ပါဟုတ်ကဲ့လားရေတဲကြအရကလွယ်တဲ့အရမဟုတ်ဘူးလားတိတဲ့လူနဲ့မတိတဲ့လူဘယ်ကများလဲမတိတဲ့လူကဒိဋ္ဌိအယူသမားကများနေတာဗျဟုတ်လားရေဒါကြောင့်ရှင်သာရိပုတ္တရာကြီးတို့တိတ်သိဆရာကြီးတို့တောက်ခဲ့တယ်လို့ပါအေးဥပတိတလောကမှာလူမိုက်နဲ့လူလိမ်မှာဘယ်ဟာပေါ်လဲกว่าလဲအဲအဲ့ဒီအတိုင်းပညာရှိနဲ့ပညာမဲ့ဘယ်ဟာကများတော့အယူဒိဋ္ဌိအယူစင်ကြယ်လူနဲ့ဒိဋ္ဌိအယူကတ်တဲ့လူဘယ်ဟာကများတော့ဟုတ်ဒိဋ္ဌိအယူကတ်တဲ့လူကများတာစင်ကြယ်လူကနည်းနည်းဟဲ့ဟုတ်ကဲ့လားဟဲ့ဒါကြောင့်မလို့အရက်တဲ့ရွာတဲ့ကြတော့ဒါတွေကလာလိမ့်မယ်အဲ့ဒါတကလေးများအမလေးကလေးတွေကဒီတရားတွေနာနာရအိမ်မှာတေရောတူတော့တေပြီဆိုတဲ့အခါကျအမျိုးအတိုင်းဝါနေကလာဟဲ့ကောင်မလေးလာဟိုကောင်လေးလာဘာလို့မလို့လာခဲ့လာအချစ်ချိုတိုင်းအာမလို့ဘူးဗျာခင်ဗျားဒါဒိဋ္ဌိအယူတွေဒိဋ္ဌိအယူတွေကွာဒါလေးတတ်တယ်မတည်ဘူးဗျာခင်ဗျားဒိဋ္ဌိအယူတွေစက္ကန့်လေးဆိုမဆွဲနဲ့ဗျာဒိဋ္ဌိအယူတွေလူငယ်တွေကတိတာ哦ဗျာတိတော့လူငယ်တွေကရှောင်းတာဟမ်နင်တို့ဘာလဲရက်ကုတ်ကလာကလန့်တိုက်တာလားဟမ်ဒီဘာမဟုတ်တဲ့ပုက္ကွက်ဘုန်းကြီးဟောတဲ့တရားကြီးနားနာပြီးတော့ငါတို့ရက်ွက်တဲ့လာလာကွက်တိုက်မနေနဲ့ငါတို့ကလူကြီးနင်တို့ကကလေးငါတို့ဒီယူနဲ့လှုပ်လာတာကြားလာပြီဘာလို့နားမလဲပါမလဲနဲ့ငောက်ပြေတာကဲဟိုမားတာကဘယ်သူကမားနာလဲအဲ့မားတာကိုမှန်အောင်ပြေတယ်လို့များသူတို့စိတ်ကူးသလားရေအဲ့ဒါမှားတာကိုမပြင်ရတာကလေးလားလူကြီးလားရေမှန်မှန်ပြည့်တယ်မပြင်ရတာကိုလူကြီးဦးခေါ်ပါသည်မနေ့ကပြောခဲ့ပြီဟုတ်ကဲ့လားရေမှန်မှန်ပြည့်တဲ့ကိုမပြင်ရဘူးဒါပေမဲ့တို့တရားဓမ္မတွေကကလေးလားလူကြီးတွေလားလုံးပြန်ပြီဘာလူကြီးလဲဒိဋ္ဌိများတဲ့လူကြီးဘာလူကြီးလဲဟုတ်တယ်ဒိဋ္ဌိများတဲ့လူကြီးဒီဒိဋ္ဌိအယူတွေနဲ့စိတ်တလောင်အာတုဘာယောဂီလဲရုပ်သားယောဂီကျဲတလောက်ဖြစ်ပြတဲ့မြင်မာလည်းပဲစုံအောင်တော့တရားဥပဒေများရမလားသောတာပန်တိမလားရေဘာယောဂီဖြစ်နေလို့ဒါဖြင့်ယောဂီတို့ကတော့အဲ့ဒီထဲမှာပါသေးလားမပါပါဘူးဗျာဘာဖြစ်လို့မပါတာလဲတော့မသိသေးလို့ဟုတ်တယ်လေအရာတဲ့ကိုမျိုးတွေကပေကြည့်ပါတော့တာတော့ရှော့ဟုတ်ကဲ့လားရေကဲဒါကြောင့်နံပါတ်၁ကဘာယောဂီလဲသူ့ရဲ့ခြင်းစဉ်ကဘာလဲတော့ဒုက္ခပရိဒရာဒန္တပညာစင်စင်ရဲရဲလဲခြင်းရတယ်တရားတို့တရားများရဖို့လဲနှေးခွေတယ်တဲ့ဗျရှင်းမလားရေဒါကြောင့်မလို့ပုဂ္ဂိုလ်၄မျိုးကျင့်စဉ်လေးများနာဒါနပုဂ္ဂိုလ်နံပါတ်၁ဟုတ်ပလားရေနံပါတ်၂ကတော့ယောဂီတို့ရေနံပါတ်၂ကဘာပြောတယ်လဲဆိုတဲ့အခါကျတော့တီဃာမြယောဂီတဲ့ဘာယောဂီလဲဟာတီဃာမြယောဂီဆိုတာကတော့ဟာအခြေခံသဘောတရားဖြစ်တဲ့ခန္ဓာအာရဏဓာတ်သစ္စာပရိစ္ဆာသမုပ္ပါရှုခံရှုညာအခြေခံနားလည်ပြီးသားဟဲ့လေဟာဓာတိပညာဓာတိပရမအကုန်လုံးနားလေတယ်ဓာတိအဖြစ်ဓာတိအပြည့်အကုန်လုံးသိတယ်သိပြီးတဲ့အခါကျတော့သူကြည့်ပြီပေါ့ကြည့်တယ်နော်ဟာကြည့်လိုက်တော့ခန္ဓာကဖြစ်ပြဲရှုတဲ့ဉာဏ်ကမဲ့မိတယ်ဖြစ်ပြဲလည်းမြင်တယ်ဟုတ်ပလားရေဟာဒိဋ္ဌိအယူသက္ကာယတန္တရာဥစ္စေရအယူတွေကိုလည်းအသိဉာဏ်နဲ့ပြည်ပြီအကုန်လုံးရှင်းသားပြီသူကရှင်းပြီးတော့အလွတ်လုပ်တယ်လွတ်တဲ့အခါကျဖြစ်ပြဲမဲ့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 ဒီကကိုင်းယောဂီများနိုင်စီပြီဖြစ်ပါ၍ရွှေနိုင်ကြောင်းနိုင်ပါပြီဆိုလို့ရှိရင်နောက်ကျတဲ့ပုဂ္ဂိုလ်ကတစ္ဆပေါက်ပဲလားထောက်လျှောက်ဓာတ်စုစီပြင်တာသူကနည်းနည်းလေးမှကို5မိနစ်10မိနစ်ပို့ပြီးတော့လုံမိရပါတော့တာပန်တီးသွားမှသူတိတ်ကြောက်တာသူက
ta đi đi chơi chả mày, mày lấy cái này rồi biết tôi suy biệt đó, mày lại, về đó mà tôi mà, ô, bố vi đó mà, anh đi thay là để anh nhận được, giờ này ai là để tôi tập mưu rồi tôi bám má, mày xíu, ta khai là đấy, phía bên mày, miền nam miền mà đấy, mua lá cầm đan phía bên này tôi miền mà đấy, chả lúc cầm đan phía bên này tôi miền mà đấy, giờ bây giờ là mua lá cầm đan chả lúc cầm đan mình đi ra tiền nào là, cái mua lá cầm đan số ra cả về nhà này. นาติยานาติยาผิดติยุ่งนั่นธรรมผิดยาบากรรมดันแลมูลากรรมดันถ้ากันนาติยาชุเสยเสยสิกก็บากรรมดันแลมูลากรรมดันเข้าไปเลยถ้ากันเวรณาเนี่ยชุมาโตชุเสยมัตตะบาเวรณาแลอุเบกขาเวรณาเอเสยเสยมัตตะมาบาเวรณาแลชุเสยมัตตะบาเวรณาแลเสยเสยมัตตะบาเวรณาแลเสยเสยมัตตะบาเวรณาแลติชะมะระเนาะอะแล้วอ่อเวรณาโกเวรณาสิกโกสิกยกโกยกไปเลยปั้นๆในๆตีได้ยกิด้วยงาชุเดงาไส้เดสละตักกาติลาบาอุมะล่ะ ตะบิดว่าเดดิเกมิดอมาชูกาเมมัตตาไสกาเมมัตตาชูนิไรเฉยมาบาไสตองชุลเลปิดว่าสิเดล่ะชายสมัตตาบาไสตองชัลลุปิดว่าสิเดล่ะตะเมชูกาชูกาเมมัตตาชูไสปะลาหลุติดาติตะมุริยะธรรมานุปัตติวาสิกตะตะเมวิรติเดอะอะตะชาโหติดาล่ะอะภิกโกติดาล่ะชุลเลปิดว่าสิเดล่ะตะเมชีหุหลุติดาติบาโหติดาแลอะเปกโกติดาผิดแลเปลี่ยนแล ยกิรสึกุมิเยเนเนาะชุนเรเจชุไซลุติอเมรุเปรุบาติดาแลเอ้ยฮะชุนเลปิดาชิเดล่ะไม่ชุลุติเยมาติเปลี่ยนปิยอล่ะชะเสกซาโดล่ะอะแซนเดเจมาชะเสกกะลิชิเดล่ะชะเลปิดาโยยกิรชะเสกกะลิชิเดล่ะเอ้ยบาไปตวาไปดอบาไปตวาไปดอกะเปลี่ยนผิดแลเปลี่ยนแลกะเปลี่ยนชุไซชะเสกลุติเยบาริดิเซนแซกายะเดดิเซเวรณาลุติเยแลบาริดิเซน แต่กายาเดดิสตูได้ตัวยกเยตัวไปแล้วปั้นๆนั้นๆตีได้เลยบาริดิเซนแต่กายาเดดิสอชุกังก็ปั้นๆนั้นๆน้าเลยบาริดิเซนเนาะแต่กายาเดดิสโตจักพี่เนาะชุลเลปิดว่าชุเสกเลยชื่อได้ล่ะเอ้ออะไรไม่ชื่อมาล่ะลูกตีไล่ตัวคันเดเนี่ยเลยสระอยู่ลาอมล่ะบาริดิเซนตัตระเดดิสเนาะอะเป็ดเลิกก็เมียนไล่ตัวตัตระเดดิสเนี่ยเยี่ยนพี่ว่าล่ะชายเสกเลยอาดูล่ะอาซาดูเลยตีไล่ตัวเป็ดเตสระอยู่ลาบาอมล่ะ ပါရိသေအတမင်းရှုသိစေတကဖြစ်ပြရှုတဲ့ညာကဖြစ်ပြကဘာသစ္စာတိတဲ့ညာကသိသွားတဲ့ဒိဋ္ဌိ၃မျိုးကငါတမုရိယလေးတွေကင်းနေတာကသစ္စာဘယ်နှချက်အဲတော့ပန်ပန်နန်နန်တိတိမိမိဖြစ်ပြမဲ့ကပ်ပြီးတော့ဒိဋ္ဌိကိုလည်းပဲအပွားညာနဲ့ခွာတာဘာညာနဲ့ခွာဒါကြောင့် ဖြစ်ပြမမြင်သေးရင်အတိညာနဲ့ခွာတယ်ခေါ်တယ်ဖြစ်ပြမြင်ရင်အပွားညာနဲ့ခွာတယ်လို့ခေါ်တယ်ဗျရှင်းရှင်းလားအားလုံးသဘောကျလားခဲအဲ့တော့တော်မူလကမ္မထံတဘာကမ္မထံလဲအဲ့တော့မူလကမ္မထံရှုနေငါနေတော့ယောဂလူဂျာတုကမ္မထံဆိုတာယောဂလူသင်ပေးပြီဟုတ်လားလှုပ်ကနေပေါ်တာအဲ့ဒါလှုပ်ကနေဆိုတာကဖြစ်တာအဲ့ဒါဘယ်လိုရှိတာကလှုပ်ကနေပေါ်တာကအဲ့ဒါဘယ်လိုရှိတာကရှင်းနေပူတာကအဲ့ဒါ
ရဲရဲပြောအာအတိမေးလို့ဇွတ်မေးလို့အတ္တမမေးနေလို့များအာနာပါနာနဲ့မဖြစ်ရင်ငေါ့မှာဆိုလို့များအောက်အေးပြီးတော့အာနာလို့ဖြေလိုက်ရတာလားယင်တကယ်ကိုဖြစ်ပြမြင်လားယင်အဲဒါကြောင့်တကယ်ကိုဖြစ်ပြမြင်စေချင်လို့အမေပါတို့ကိုကျေးဇူးဆက်တယ်လို့မှန်ရှင်းမလားယင်ဒါပြင်နာတိပြဖြစ်သည့်ယုံနာဓမ္မရှုစိတ်ရှက်စိတ်ဝေဒနာဖြစ်ပြကမူလကမ္မထံဘာကမ္မထံလဲယင်အဲခန္ဓာကိုယ်ဓမ္မအကြောင်းတိုက်ဆိုင်လို့ပေါ်လာတာလေးတွေကအဲလှုပ်ကနေပေါ်လာလဲဂျာတို့ကမ္မတာစက်ကနေပေါ်လာရင်လဲရှင်ကနေပေါ်လာရင်လဲအဲ့တော့ခေါင်းကစက်ကနေဒီနေ့ကရစ်ကနေခေါင်းကမှွက်ကနေဘာကမ္မတာနေလဲသဘောကပေါက်ရလားယင်အဲ့တော့မူလကမ္မတာရှုနေရင်ကဂျာတို့ကမ္မတာပေါ်ရင်ဂျာတို့ကမ္မတာရှုဂျာတို့ကမ္မတာရှုနေရင်ကမူလကမ္မတာပေါ်ရင်မူလကမ္မတာရှုသဘောကျလားယင်မူလကမ္မတာဂျာတို့ကမ္မတာမူလကမ္မတာဂျာတို့ကမ္မတာမူလကမ္မဋ္ဌာန်းကြည့်ပဲရှုရမယ်လို့ပြောတာမဟုတ်ဘူးနော်အဲ့တော့ဈာတို့ကမ္မဋ္ဌာန်းပေါ်ရင်ဈာတို့ကမ္မဋ္ဌာန်းရှုဘယ်ကားမှမပေါ်ထင်ထင်ရှားရှားမပြရင်မူလကမ္မဋ္ဌာန်းရှုဒါကြောင့်ပေါ်ရခန္ဓာရှုမှတ်ပါဆိုတဲ့အဓိပ္ပာယ်ဒါပြောတာဟုတ်ပြီနော်အဲ့လိုမူလကမ္မဋ္ဌာန်းဈာတို့ကမ္မဋ္ဌာန်းရှုနေရင်ဖြစ်ပြက်ကလေးတွေမြင်နေတယ်ဆိုရင်အဲ့ဒီမြင်နေတဲ့ယောဂီကိုဘာယောဂီတီဃာမြယောဂီဘာယောဂီလဲအဲ့တော့ရှုရင်ကနေပြီးတော့မှဟောတဏှာဆိုတော်ပြီလေတဏှာလားဒါမျိုးပဲသွားဟုတ်လားအိကြတဲ့အချိန်လဲတရားလိုက်တာကဲအလုပ်ဘိတ်ကိုလေးထည့်ပြအလုပ်တရားကိုလေးထည့်ဆရာတော်ပြိုက်ကိုလေးထည့်တဏှာ ਈ တို့တ
tenai pi, tawa bili, tenai lah, tawa tu toyo pot. Tapi pihpi lau betan ni lah. Pihpi lau betan, nampi ya thailand leh, thabe, nampi ya thailand leh, thabe. Asli nakkan no siwa ya, thabe mana tu ka, tu ye ni ni ka, bahama total mula bene, pihpi lau betan ni lah. Kalai, di jalan kan ni bila mana kalai, tiada di thailand ni siapa, kuliya teh dah, gua gua teh lah, biar dah si cawse tu tenai dah gua bene, teh dah, gua di naga teh. Kuih ala jahata, si kuzan ya temi lah, ah lah gomi, lho di asyo gomi, ah nai li jauh-jauh-jauh dien ta, ni lho tepe puenji. Oh, nai ya ne ni dah, udwa, so si dia dien ni dah, wudin ate lah bile, ah lah benuh mangga, biya, atai ku kala mesi dia kaya, ke li toba bile dia kuwa mapsi biya siwa, biya iya kaumat, dia lah nabam ya, wah lho biya da, lho biya da kele. Kuga mah tiada time mau jadi deh deh, bi ingat kau mari kah, tiada na peram yang aku deh. Lobi dah no tu mian aku tuah, ada bayogi le, tiada mian yogi, bayogi le. Eh, ai dah mah do yogi deh, bayi lah. Ha, baham baham aku, aku lo bayi, mabai yang tua dah mandi dah jahlari. Tiada aduk lah dah kan, ni presiden dah lau jah jahlari. Budu deh bawa kan, mesti dah baca lah. Tiga ni ayah yogi ni cengkung ni lo, ayah yogi le. Mila kaya tiada sekali, mula tu kan le. Ah, tuk leri paygaci, ah, kudi leri lajari, ho lari kudi kunga. Malai, biarlah le. Tuk leri paygaci, lalang orang biarlah bi, apa biarlah lah. Kolang kolang le biarlah. Lalang le kolang kolang le lalang. Malai, biarlah le kolang kolang le biarlah doa. Malai, ini ada kerja macam tanya sebiji dah usah. Apa hilari, apa hilari? Sebab kerja nak kalau dia, ah, wajud dia jadi dah tua tua. Kalau dia pergi semua dah mati, nak tua tu. Malai, kita kerja memang ibarat waru. Dah la dah dia memang ibarat waru. Dah la ke dah dia. Okey malai. Nah, malai macam ada tu suci ni balik susah dah dah macam. Malai, papa hilari, heh, ngaji ni macam papa cecin. Kalau Kalilah dosa tu itu apa ya? Ada bila kerja ke, nanti pas sekarang he, tua jauh tu kolang kolang, kau lihat. Alai, terlalu nanti apa lagi ya? Jaga jaga nanti jangan apa ya? Ani ni saya tahu dah jaga tua ya, tu dah sengau jauh lagi lah. Hmm, ada bayo gila. Tiada ni yogi tu, moga muka yogi di bawah le. Ada mana aku tu, tora man ti ni yang mana mesti lah. Bahannya cengkung ni lo le, tiada ni asli ni cengkung ni lo. Macam ni ni tobi sudah ada bermuja ni lo. Siapa siapa lagi? Tapi kalau lau beri ni ceng mukung sama ni le. Cina orang tu cengang dah dah cengang dah bawa le, tukar beri beri. Balai, di mana yogi tu ye? Aw ini beri mana yogi tu di mana sukan alu hoya lagi. Ah, madam ni, kita tanya awal tu, mana istana? Telah hodol lah. Mau bu no, pergi tu si macam si deh. Ah, dekat deh, oh, kui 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 si deh. Tukar beri bila, janda beri ni ada. Tukar beri bila, kibab beri ni ada. Ah, dekat deh, tukar beri bila. Cina orang sendiri yang ikhlas. Belum sendiri yang ikhlas, kata, kaya deh, tinggal setiap sekali ya, tunggu yang nyawa si bapa bi deh. Tu dia jauh, mana istana tanya tu? Sabi. Siapa orang sedikit lagi yang boleh? Orang yogi dia cakap ni mati mana gue? Cha, ngan ai sedai? Kata, cha cha, suci suci, abis ni cha cha, ngan ai sedai? Tukar le, pen, cakap ni ngan amma dia, kena gua gue dah dah dia, apa gua cek dulu ni dia pergi cek ni. Kau lai, tapi dia dah dah, tu kau gua gue dah dah, pen tenai dia umat luar sedai cek ni dia, mana anjing dia lah, hodam lah. Tapi ngan ai sedai kata lo, kau le le, suci. Malang ne, makau ne, ni ni ne, ha chan, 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 ada apa tu punya ne, wala, malang ne, ni ni ne, ha chan malu ye, chan, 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 buat ni ada, ha, angat, ha, na na lah, ni mana ada ada lain lah, mana, ni ni ne, oh, tak, ni, kata, tu ni orang jadi ada minyak pun cak, ane aje ni dia minyak dia dia lah, minyak dia lah. Wenya di dua yang sedih zaman ni wala, pergi lu pandi doga. Wenya di dua yang sedih zaman ni wala, sedih zaman ni wala. Wenya di dua yang kaya wenya, wasi wenya, kaya kan wasi kan. Lepas saya yang lah ada sekarang, sedih zaman ni wala, saya jumpa dah.
When they got an answer, a daughter, daughter, and answer, to me, I don't tell them about a child. And I say, Jada, and I say, and I came like a guy, say, Dean, say, Dean, Malay, a jolly, a Dean, like, a jolly, a Dean, no, say, like, Pong could be a lever, wah. I love you, Levy, I love you. You love you. Ah, queen, Levy. I love you. Shoot, what they are. I love you. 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 I See that no, my mother, my other children. Canadian, she don't get. Ha, don't lay cock with the matacare, shouting a cock on me. And I'll be there, I'll be there, I'll be a gopiana, be a swapiana, a gopiana. Trida no, Arali. And I attack Gila, Matan, New York, I've seen it. She no one is sitting here, Giana. She no one ever looks here. Sitting here, Giana, the Payayabuja, and Lumadama. นี่แหละบาเมรุเตดีแลน้ําแล้วดิหลุนลงเย็นยามแล้วทีนี้ชิมล่ะเอ้กายดีมาก็တော့ตุตรก็นี่ไอ้หลอกดิปิ๊ดๆตะไหนตัวละหุ่ยล่ะเอ้ถ้าจังไม่รู้ไถ่แน่ฉิ่งไถ่แม้ตะยานาแล้วฉิ่งไถ่แม้แท่แน่ฉิ่งไถ่แม้ตะยานาแล้วฉิ่งนาตะไหนพี่ตะไหนโหเว้ตะไหนโหเว้จ้ะรอดิคันไหนยี้วนอ้าเลยตะไหนเว้ตะไหนเนี่ยดิโหเว้กูเนี่ยตะราเตียอะเลี่ยวตะมาดิเนี่ยเนี่ยอ้าก้าวลูกเอ็นดรีไถ่เลยสรุปเนาะ 79ပဲအခုလည်းမလောက်လဲတနာကြီးပဲအနန္တတကယ်ကျေးဇူးရှင်မဟုတ်ဘုန်းကြီးတို့ရဲ့မဟာသီစရောပြားကြီးနဲ့တနာကြီးပဲဝေဘူးစရောပြားကြီးတို့ဆွန်းလုံးစရောပြားကြီးတို့ဟုတ်လားဟဲ့ဒီတော့ဘယ်ညတတယ်လို့လေးပဲခိုင်းတာပဲမြစ်စီမှာပြိပြတာဟုတ်လားဟဲ့နောက်တော့ကိုကိုကိုနိုင်ပါတယ်ကိုเจ้าကိုတိပါတယ်တနာရရနဲ့ဟိုပဲအင်္ဒရီလေးထိုက်သွားတဲ့အခါတနာကြီးငါးမိနစ်တနာကြီး7မိနစ်ဟောတနာကြီး15နိုင်
ောင်ရိုက်နာတချို့များတရားတွေနဲ့ဘာတွေဖြစ်လာတယ်ဟောတခါတည်းခွေးလို့ဥတာကြားလို့ဟောက်တာဟာပြီးတော့တုတ်လေးကောက်ခွေးပြီးတော့မှအဲ့ဒါဆရာပြောတော့ကဒါခွေးဘွားကလာခဲ့လို့တဲ့နွားဘွားကလာခဲ့လို့တဲ့ကဲကြားဘွားကလာခဲ့လို့တဲ့တချို့များတို့တွန်းတွန်းတွင်းတာဟုတ်စကားပေါက်ရောက်သွားရောကဲကဲအဲ့လိုမျိုးအမေတချို့ယောဂီများအမေဘာလို့တမတ်တော့အဲဟိုတရားအဲတခါလဲတရားထိုင်နေနော်လုံးနာကနေတာအဲ့ဒါလည်းပဲသူ့သဘောသူဆောင်နာတယ်ဝါယောတက်တွေဖောက်ပြန်နေတာတဲ့လွတ်တာတဲ့ကဲဝါယောတက်တော့အမေသူကနာပြန်အောင်လုံးနေပုံကကဲအဲ့လိုအမျိုးမျိုးတွေ့ရတယ်ဗျာကဲတချို့ကအင်းဆိုင်ဒီနေတယ်တရားထိုင်နေတယ်ကဲအဲ့ဒါဆရာကလွတ်ထားတယ်အဲ့ဒါတဲ့သူအတိတ်ကတဲ့အဲ့ဒါစိုင်းသမားဖြစ်ခဲ့လို့ဟာကိုင်းအကုန်လွဲကုန်ပြီအဲ့ဒီကိုယ်ကြီးဘုန်းကြီးတို့စီမှာရှိတယ်ကိုင်းငိုကြီးငိုကြီးအစ်စ်နေတော့ကြလားရဲ့အဲ့ဒါဘာကြောင့်တလို့ဖြစ်နေကြလဲဒိဋ္ဌိอยู่ကြောင့်ဘာอยู่ကြောင့်လဲကိုင်းဒိဋ္ဌိမပြုတ်လို့အရှုကံအရှုကြပညာပရမနားလဲလို့လားနားမလဲလို့လားရဲ့ရှင်းလုံးကတော့ဘယ်လိုရှင်းရအောင်စင်စင်ရဲ့ရဲ့တရားရဖို့ကြာလဲဟာနေခွေကြံ့ကြတယ်တဲ့ဘယ်လောက်ထိကြံ့ကြမလဲပေတာတော့မရဘူးကွာတဲ့ရှင်းမလားရဲ့ဒါကြောင့်ဒုက္ခပရိပဒါတဲ့ခိပပညာဒုက္ခပရိပဒါဒန္တပညာဒုက္ခပရိဒါချမ်းချမ်းသာသာလေးကျင်တာဖြစ်ပြက်မြင်ကံများလေးနဲ့တန့်နေတဲ့ယောဂီကြတော့လဲရှင်းလုံးကတော့ချမ်းချမ်းသာသာပါပဲတဲ့ဒါပေမဲ့တရားသူတရားနဲ့ရဖို့ကတော့ကြာတယ်ကွာတဲ့ယောဂီတို့အဖြစ်စင်ပြောတာယောဂီတို့ကတော့ဘယ်လိုတော့ဒုက္ခပฏิပဒာဒန္တပညာပြောပါလိုက်ရေရှင်းလုံးကလည်းဘယ်လိုကျင့်ရလို့ချမ်းချမ်းသာသာဟုတ်ပါတယ်ချမ်းချမ်းသာသာလေးကျင့်ရတာပါဟုတ်လားချုံပိန်လိန်လျှောက်ကွေးကောက်ငိုကြီးအစ်စ်နဲ့ပါသလားမပါပါဘူးတို့ယောဂီတွေမှာကဒုက္ခပฏิပဒာချမ်းချမ်းသာသာကျင့်ရပါလေဟုတ်လားရေအဲရေတော့ကျင့်ရတယ်လည်းမဟုတ်သဲသာကျင့်ရတယ်လည်းမဟုတ်ငပြုတ်ဥဆုပ်ကျင့်ရတယ်လည်းမဟုတ်ဘူးဟုတ်လားရေချမ်းချမ်းသာသာမှဆုံးတကာကလည်းအစင်တဲ့ပြုစုမဲ့ယူရမဲ့ဆောက်ရှက်မဲ့ဝေယဝဆတဲ့လည်းအစင်တဲ့နေရာတိုင်းကမိုးလုံလေလုံအစင်တဲ့ဘယ်တည်းမှမကြောက်ကြဘူးချမ်းချမ်းသာသာမရှိရအောင်လားဒါပေမဲ့လည်းယောဂီတို့က
Kukuku alu lai biro ma, angat dini ro, tidak tuja orang cina ume. Angat gini ro, niaya orang, angat gini ro ngaya niok babi. Ke, tidak, puiro ma edrita orang, tuja ume, dah muli bo. Eh, alam muli, tuja melade, tuja orang melu babi lah. Tuaga, takkan lale, cipie, narka lale, cipie, narka lale, cipie tu. Ada bayogi le, tiangnya yogi, bayogi le. Tiang tu tiangnya yabu, tora banti bu luai melai. Melihat bau nacang, ti jodoh yogi, ni tiga niya yogi, siapa siapa ini? Tajam jodoh yogi kah duka beri berah tanda benya, tiga niya yogi kah duka beri berah tanda benya, tajam siapa siapa ini? Kaya jaga melu, kaya dia ni nazar kan, setua, tuan lagi ada kacau, bah yogi le, tudo yogi, bah yogi le, kaya tudo yogi sudah kacau, teruna wibataka ma arata wibataka tiang. Bapak-bapak ini, turunna wibadaka arada, turunna suraka nyanganere yogi. Wibadana, anere wibadana, anjire wibadana, itu ramah kuno. Nyanganere yogi ku, turunna wibadaka yogi. Nyangakaune yogi ku, arada wibadaka yogi lo, sama katilu suware. Apa lagi? Tapi turunna, nyanganere yogi suraka, mula kemudian, jaru kemudian, mula kemudian, jaru kemudian. Apa lagi? Tiada pabian mugu dalam tugas lebih lo, sunaina. Tadi zaman no, tiada pabian lo, sekarang bolai usulai deh. Oh, mesti ke balat tiada. Tapi, nanti jadu pabian mule, tiada saja penyiap jadi le, sangji. Bagaimana jadu pabian mule mesti awu sebagai bedan thay le, mula kemudian, apa lagi? Ada mula kemudian terle, jadu bolai, jadu kemudian terle, ada jadu kemudian su yang ane lama, su belo nanti pabian mule jadu dah sangji. Bagaimana melaya bedan thay le? Mula kemudian, hello, mula kemudian terle, tiada jaru kemudian terle, hobi no, mula jaru sahaja, hello, leri sunai ne yogi asendi, tiada pabian mugo dale, sunai de itu, eri yogi amiengo, teruna wibadaka yogi de, nyanganere yogi, jauh balai, jam jauh balai dong, eh hobi ya, nyanganere yogi amiel kore, siapa lagi? Alo, arada wibadaka yogi, nyakong ne yogi, amien caro, amien piang nama, apa piang nama le? Amien piang nama le, saudara, mula kemudian caro kemudian, mula kemudian caro kemudian, sudah apa ya? Suyen, kan? Nabi Rama, nanti biar titi yang nama apa biar kalian sulai, caro kemudian sulai, sudah. Mula kemudian caro kemudian, le suyen kan? Nabi Rama, apa biar lalu tu, hari yang utuh dek ha, tegne, saudara, hari yang utuh dek, apa piang muli dek? Pembiayaan mulai dah, ayat itu sekarang ni pelajaran, dua walak kan, tuh ikhong nolok korai, hobi no, tuh ikhong no, tuh isu ni abad apa ni, ada abad apa betul isu ni, tuh ni tuh apa biro ma, wajah tuh nau, ada bapa pembiayaan yoga ni, tiga ni soal ni cara pembiayaan ni lah, eh, hari pembiayaan mulai apa mah bola le, mana mah, dia dia pembiayaan mah bola ni, eh, mana hari apa tu dah macam mana, macam tiga ni, tuh ikhong nolok korai. ถ้าก็เนาะคุยเจ้าเจ้าว่ามาก็สักที่เราบอกเรื่องมิชิวลาเอ้ดูดูดีตานามาเลยมาบอกว่าอะไรถ้าเจ้าตู้ก็บาลเลขนาเลยถ้าบาวาลเลขนาบาลเลขนาเลยเอ้ยอะไรกูเวทีเลยเนาะถ้าบาวาลเลขนาบอกเปล่าตู้เย่พ่อเปลี่ยนบอกเปียสีบอกมีนวายเนาะตามเนี่ยเลขนาบาลเลขนาเลยถ้าเจ้ามาเลยถ้าบาวาลเลขนาตามเนี่ยเลขนาเลยเลขนาเป็นมิวเลยเอ้ยมาโยกุโรปุ่นติมีได้เลยวิปัตนาอัลลูชิอาตัวเลขนาดีบาลเลขนาเลย ตามเนี่ยเล็กน่ะเอาแต่อเมริกาไปดูมันไม่อยู่บาลเล็กน่ะเลยเอ๊ะตามเนี่ยเล็กน่ะแต่ชาลาพิจารณาเองก็จะเอาอเมริกาไปดูมาขนาดกูเลยก็เด็กเนี่ยหายาวุฒิเด็กกันวะเนาะมาเด็กเนี่ยส่วนเดียวอ๋อมิชิโรวาลาส่งเสียเด้อเนาะนั่นก็หายาวุฒิเด็กเด็กเนี่ยอ๋อมิชิโรวาลาเด็กเนาะมิชิโรวาลาเด็กเนาะมิชิโรวาลาเด็กเนาะส่งเสียเด้อเข้าไปเลยเพราะมาเด็กเนาะมิชิโรวาลาเด็กเนี่ยเด็กเนี่ยดูงานพิจารณา เดี๋ยวเดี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 ยวอ๋อไม่ใช่บ้าละไม่ใช่บ้าละดูการส่งเดียวเดี๋ยวเดียวขนาดเชะขนาดเชะไอ้เรื่องมีลาบิสุยเนาะฮาริยาวที่นาดีเดียวกูพิจารณาไม่ถ่ายเนาะถ่ายเนาะไม่ถ่ายเนาะบาบุเลยเนี่ยงูกับเจ้าหน้าบีเนี่ยอันเดเรย์โยกี้เย่มูลากรรมฐานดีนาดีเดียวเนี่ยอากงหลาเรย์โยกี้เย่มูลากรรมฐานดี หายาวุฒิถ้าจะอารัฐดาวิบัติกาอีปัตมาชินังมูลากรรมฐานดีหายาวุฒิมูลากรรมฐานจริงเปล่าหนอเลย
Siapa sih nai? Ada mula kemudian sunnah tu ni agak segera tu, oh, mesti dah bala. Lepas tu, oh, mesti dah bala. Elo, mula kemudian poin, mula kemudian usul, mula kemudian cara. Hari ini, yang akan nama yogi, hobi tu dah semua tu ada. Pertama, usul tu ada. Pertama, cila ni hari awal tu gay. Hello, hari awal tu gay. Tengok, oh, mesti bala. Tengok, mesti bala. Tengok, mesti bala. Hari ini, jadu kemudian poin, jadu kemudian usul, jadu kemudian bagaimana melalui usul, melalui usul yang berjalan semua. Hari awal tu gay usul, hobi lagi. Elo mula kemudian jadu kemudian mula kemudian jadu. Ada tu dah yogi tu ada. Pertama, cila. Hello, now duriya duriya cilang udah. Mana biang cama selebi hujan naja tu. Kek ni lo, nai si dua lu terja unsur biang. Alungku ijam macin si ijam naja. Hari yang nello ini jilin tan sin sin ni bi song cia bi le. Ibu wa ikan dal nello. Ayu wara mangkam bi do pi pi asong bi dan ni bang ni mau bi nain do. Ariya, bokong tu, bokong ni, tu orang yang jadana Ariya, asyik.